မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ6ရက်နေ့အတန်လွဲ့အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရည်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိ 92.2 မီတာ 13.82 မီဂါဟတ်စ်မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့အာရခတပ်တော်ကတိမ့်ပိုက်ထိန်းချုပ်ထားတဲ့ရခိုင်ပြည်မောင်ဦးမြို့နယ်အုတ်ဖိုကန်ရွာနာကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့လာပစ်သွားခဲ့ပါတယ်။ကုတ်ခိုင်မြို့မှာစစ်ကောင်စီရဲ့လေယာဉ်နဲ့ဘုံကျဲတက်ခိုက်မှုကြောင့်အရသား၅ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မုံမိတ်ကစစ်ပေးဆောင်တချို့အိမ်ပြန်နေကြပြီဆိုတဲ့အကြောင်းသတင်းပေးပို့ချက်ပရိနီကဝရဇိန်ဒရုန်းအဖွဲ့ကသူတို့ရဲ့နာမည်တူအကောင့်တစ်ခု Facebook ပေါ်မှာပေါ်နေတဲ့အတွက်ဗာဒရီပေးလိုက်တယ်လို့ဆိုတာနဲ့မုံညညွတ်ရေးပါတီမှတ်ပုံတင်ထားတဲ့အပေါ်မှတ်ပုံတင်ပြန်ကြမလာသေးတဲ့အတွက်ပါတီတာဝန်ရှိသူတွေကဘာတွေပြောဆိုလိုက်ပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။အရခတ်တတော်တိမ့်ပိုက်ထိန်းချုပ်ထားတဲ့ရခိုင်ပြည်မြောက်ဦးမြို့နယ်အုတ်ဖိုကန်ကျေးရွာနီးကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့လာပစ်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဒီမနေ့စော်ပိုင်ညင့်တခေါင်ကျော်အချိန်မှာအုတ်ဖိုကျေးရွာနေကအရင်ဆိုးရပိုင်စားတောက်ဆိုင်နဲ့ဆေးဝါးကုကေရေးဦးစီးဌာန FTA ရုံးအနီးမှာရော့ကက်3နဲ့2ကြိမ်တိုင်တိုင်လာရောက်ပစ်ခတ်တွားခဲ့တာပါ။အုတ်ဖိုကန်ကျေးရွာဟာမြောက်ဦးမြို့အဝင်ကျေးရွာဖြစ်ပြီးအခုလိုလာရောက်ပစ်ခတ်တဲ့အကြောင်းရင်းကိုတော့မသိရသေးဘူးလို့တရခဏီကပြောပါတယ်။ပြီးခဲ့တဲ့ဇွန်လ4ရက်နေ့နေ့လယ်ဆိုင်ချိန်ခန့်ကလည်းမြောက်ဦးမြို့နယ်ဝေတာလီကျေးရွာနီးကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့ပုံနှလုံးကျဲချတိုက်ခိုက်လို့ Grade 7ကျောင်းတပ်တဦးတန်ရာပြင်းထန်ရရှိသွားခဲ့ပါတယ်။အလားတူပြီးခဲ့တဲ့မေလ24ရက်နေ့နာနဲ့10နိုင်ခန့်ကလည်းမြောက်ဦးမြို့လေးမြို့စားရက်ွက်ခရိုင်ထွေထွေအုပ်ချုပ်ရေးမှူးရုံးနဲ့တရားရုံးနောက်ဘက်ကိုစစ်ကောင်စီကပုံနှလုံးကျဲချတိုက်ခိုက်ခဲ့ပါသေးတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာစစ်ကောင်စီတပ်ရဲ့လေနဲ့ဘုံကျဲတက်ခိုက်မှုကြောင့်အရသား9ယောက်သေဆုံးပြီး4ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တအန်းတပ်မတော် TNL ကမနေ့ကထုတ်ပြန်ပါတယ်။မနေ့ကညနေ3နာရီအချိန်လောက်မှာကုတ်ခိုင်မြို့နယ်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီကဂျက်ဖိုက်တာနဲ့ပေါင်900ဘုံနဲ့တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။ဘုံကျဲတိုက်ခိုက်မှုကြောင့်ကုတ်ခိုင်မြို့နယ်လမ်းစုံမြို့မဈေးနဲ့မြို့တွင်းနေရာတွေမှာကြားရောက်ပောက်ကွဲခဲ့ပြီးဆံကယ်မောင်းနေလာတဲ့အမျိုးသား3ယောက်နဲ့မျိုးလေကဒေသခံအမျိုးသမီး2ယောက်ပွဲချင်းပြီးတေဆုံးခဲ့ပါတယ်။၄ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ TNL ကဆိုပါတယ်။တောင်မြောက်ပိုင်းလာရှိုးချေဆိုင်ရှေးမြောက်တိုင်းစစ်ဌာနချုပ်ကိုမြောက်ပိုင်းညင်တော်မဟာမိတ်၃ဖွဲ့နဲ့အခြားမိတ်ဖက်တော်လှန်ရေးအားစုတွေစုပေါင်းအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တဲ့အပေါ်ဝမ်းသာကုန်ယူတယ်လို့ချင်းညင်တော်ဖွဲ့ကလည်းဩဂုတ်လ9ရက်နေ့ကထုတ်ပြန်ပါတယ်တိတုံညာနှစ်ခွန်ဒုတိယလိုင်းတနေ့ထက်တနေ့စစ်ရေးရှိန်အောင်မြင်မှုကရှမ်းပြည်နယ်မြောက်ပိုင်းနဲ့မန္တလေးတိုင်းအထိစစ်ရေးအောင်မြင်မှုတွေအပေါ်ချင်းညင်အောင်အနေနဲ့ဂုံယူဝမ်းမြောက်ကြောင်းလဲဖော်ပြထုတ်ပြန်ထားပါတယ်ချင်းညင်အောင်အနေနဲ့လည်း၎င်းတို့ထိန်းချုပ်ထားတဲ့နယ်မြေတွေမှာမကြမီကာလအတွင်းစစ်ကောင်စီကင်းစင်နယ်မြေဖြစ်စေဖို့မစုံမနစ်ကြိုးပမ်းအားထုတ်လျက်ရှိနေတယ်လို့လည်းဆိုထားပါတယ်ကိုပိုင်ပြထန်းခွင်တရားမျှတမှုအပြန်လန်လေးစားတံပိုးထားမှုအမျိုးသားတန်းတူရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအသစ်တည်ဆောက်ရေးမှာတနိုင်ငံလုံးရှိတော်လှန်ရေးအဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်နေတဲ့အချိန်မြောက်ပိုင်းညင်အောင်မမိတ်၃ဖွဲ့နဲ့တခြားမိတ်ဖက်တော်လာရင်ရာစုတွေရဲ့စီရေးအောင်ပွဲကိုဂုံပြုတဝင်လွာပေးဖို့တယ်လို့လည်းထုတ်ပြန်ပါတယ်ချင်းညင်အောင်ဖွဲ့ကိုစုမြင့်ဖက်ဒရယ်စီယုံချင်းမျိုးသားဖွဲ့ချုပ်ချင်းမျိုးသားကောင်စီမင်တာမာရာနေမီအုပ်ချုပ်ရေးကောင်စီချင်းကာကွယ်ရေးတပ်ဖွဲ့ကံပက်လက်ချင်းလန်းကာကွယ်ရေးတပ်ဖွဲ့မတူပီတို့နဲ့ချင်းလက်နက်ကံဖွဲ့6ဖွဲ့တို့စုပေါင်းဖွဲ့စည်းထားပါတယ်ဆိုမီဒီမိုကရေစီအဖွဲ့ချုပ်ပါတီဆိုမီကွန်ကရက်ဖော်ဒီမိုကရေစီပါတီမှတ်ပုံတင်လျှောက်ထားချက်ကိုစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညှင်းပယ်လိုက်တယ်လို့ဩဂတ်လ9ရက်နေ့မှာထုတ်ပြန်ပါတယ်ရွေးကောက်ပွဲကော်မရှင်ရဲ့သတင်းထုတ်ပြန်ချက်မှာ ZCD ပါတီနဲ့အတူလူပေါင်းသစ်ပါတီ NSP ကိုလည်း
သက်ဆိုင်ရာဝင်ကြီးဌာနတွေရဲ့စီစစ်ပြန်ကြားချက်တွေအရနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှ6မှာပါတဲ့ပြဋ္ဌာန်းချက်တွေအရမညီညွတ်တာကြောင့်အခုလိုမျိုးညှင်းပယ်လိုက်တာလို့ဆိုပါတယ် ZCD ပါတီဟာ ZNC ပါတီနာမည်နဲ့1990ရွေးကောက်ပွဲတုန်းကချင်းပြည်နယ်တီးတိမ်နဲ့သွန်းဆန်မြို့တို့မှာ200ရှင်ပြိုင်အနံ့ရရှိခဲ့ပြီး2015ရွေးကောက်ပွဲမှာလည်းတီးတိမ်နဲ့သွန်းဆန်မြို့နယ်ကလွှတ်တော်နေရာအများစုမှာအနံ့ရခဲ့တယ်လို့2020ရွေးကောက်ပွဲမှာလည်းတီးတိမ်နဲ့သွန်းဆန်မြို့နယ်မှာပဲ200အနံ့ရရှိခဲ့တာဖြစ်ပါတယ်ချင်းပြည်နယ်မှာအခြေစိုက်ပြီးပါတီအသစ်တီထောင်လျှောက်ထားတဲ့ချင်းပြည်သူပါတီ CPP ကိုလည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပါတီတီထောင်ခွင့်ကိုညှင်းပယ်ခဲ့ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ပါတီဆက်လက်တီထောင်မှတ်ပုံတင်ခွင့်လျှောက်ထားတဲ့ကျန်တဲ့ပါတီတွေကိုလည်းစီစစ်ဆောင်ရွက်နေတယ်လို့ဆက်လက်ဖော်ပြခဲ့ပါတယ်။ကော်တူးလေအုတ်ချုပ်နယ်မြေဖာပွန်ခရိုင်မှာစစ်ကောင်စီတပ်နဲ့ KNL တွေပူးပေါင်းတပ်တို့အကြားတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်ကအရက်သားတွေအပေါ်ပြစ်မှတ်ထားတဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေဆက်လက်ကျူးလွန်နေတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်ဖာပွန်ခရိုင်ထဲမှာပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့ကနေ31ရက်နေ့ထိတလတာအတွင်းကရင်မျိုးတပ်လူမျိုးရေးတပ်မတော် KNL ဦးဆောင်တဲ့တော်လိုင်းရဲတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း100တကြိမ်ဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲတွေတွင်စစ်ကောင်စီတပ်က52ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီဘက်ကလေကြောင်းကနေပဲရိတ်ခါချပေးတာတွေလှုပ်ဆောင်နိုင်တော့တဲ့အတွက်လက်နက်ကြီးနဲ့လေကြောင်းတို့ကနေပြည်သူလူထုနေထိုင်ရာခြေရွာတွေကိုလုကင်စားတောက်ရာလုပ်ငန်းခွင်တွေထဲပြစ်မှတ်ထားတိုက်ခိုက်မှုတွေအကြိမ်ပေါင်းများစွာလှုပ်ဆောင်ခဲ့တယ်လို့လည်း KNU ဗဟိုကဆိုပါတယ်ကရင်ပြည်နယ်ဖာပွန်မြို့ကို KNL တပ်မဟာ9ဦးဆောင်တဲ့တော်လိုင်းရင်ပူပေါင်းတပ်ဖွဲ့တို့ကပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းကတိုက်ခိုက်သိမ်းပိုက်ထိန်းချုပ်လိုက်ပြီးတဲ့နောက်မြို့တောင်ဖက်ချမ်းရှိစစ်ကောင်စီတပ်ရဲ့ပြူဟာကုန်းနဲ့တပ်ရင်းစခန်းတွေကိုဆက်လက်ထိုးစစ်ဆင်ပိတ်ဆို့တိုက်ခိုက်မှုတွေလှုပ်ဆောင်နေဆဲဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်တွေကတိုက်ပွဲတွေကြောင့်စစ်ဘေးတိမ်းရှောင်နေကြတဲ့ဒေသခံတချို့ဟာနေရက်ကိုပြန်လာနေကြပြီလို့ဆိုကြပါရယ်။အချိန်နဲ့အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအပြပြထားပါရယ်။တန်တမရော TNL နဲ့ပူးပေါင်းအဖွဲ့တွေအပိတတ်တိမ်းပိုက်နိုင်ခဲ့တဲ့မိုးမိတ်မြို့စီဒေသခံတွေပြန်လာနေကြတာဖြစ်ပြီးတော့မြို့ကန် PDF တွေကတေချာစီစစ်ပြီးတော့ဝင်ဝင်ပြုတ်နေတာလို့မိုးမိတ်ဒေသခံတယောက်ကပြောပါရယ်။မရှိတော့ဘူးကတော့ကျွန်တော်တို့ညဉ့်ကျန်းလာတော့အဲကျွန်တော်တို့ညဉ့်ကျန်းပြည်ရဲ့တွေလည်းကျန်တော့မှာကျွန်တော်တို့အဲအောက်ပိုင်းလမ်းကျောတို့ညဉ့်ရဲတို့ဟိုကပြည်ရဲတွေကတော့ငွေလည်းပဲကျန်ခဲ့တယ်လေလုံးမိတ်ပြည်ရဲ့တွေကတော့အေချာစစ်စစ်ပြီးတော့ဝင်ဝင်ပြည်နေကြဒေရောက်ကိုဝင်တို့ပြည်သူလူစုကတော့ဝင်နေကြတာပေါ့ဒါမှမဟုတ်ဟိုကဝင်ငန်းဆက်ဆက်ဆော့ဆော့ပဲဟိုမိသားစုတို့ဘာလို့လဲဝင်တော့မပေါ်တော့ဘူးအဲ့ဒါလည်းရတော့မိုးမိတ်ကိုတန်းအမျိုးသားလူမျိုးရေးတက်မတော် TNL နဲ့ PDF ပူးပေါင်းအဖွဲ့တွေကဇူလိုင်လ31ရက်နေ့ကတင်ပိုက်ခဲ့တာဖြစ်ပါတယ်နေရပြန်ဝင်လာတဲ့ဒေတာကန်ထောင်ထဲချီရှိနိုင်တယ်လို့သိရပြီးတော့ဒေတာကန်ဖြစ်တဲ့အစိုးရဝန်ထမ်းတွေနဲ့မိသားစုဝင်တွေပဲမျိုးရဲကိုပြန်ဝင်လာတာမတွေ့ရသေးဘူးလို့ဒေတာကန်ကပြောပါတယ်တစ်ဖက်မှာစစ်ကောင်စီတပ်ကဒီအပိုင်းအတွင်းမြောက်ပိုင်းညီနောင်အဖွဲ့တွေတင်ပိုက်ထိန်းချုပ်ထားတဲ့ကိုခိုင်လောက်ကိုင်နဲ့တိန်နီမျိုးတွေကိုလေချောင်းတိုက်ခတ်မှုတွေရှိနေတဲ့အတွက်စိုးရိမ်မှုတွေတော့ရှိတယ်လို့ဒေတာကဏီကဆိုပါတယ်။ဒါ့အပြင်မိုးမိတ်မျိုးတွေပြန်လည်ထူထောင်ရေးလုပ်ငန်းတွေလှုပ်ဆောင်ဖို့အတွက်တော့အချိန်ယူရအောင်မယ်လို့ဒေတာကဏီတယောက်ကအခုလိုသုံးသပ်ပါတယ်။တကယ်လို့ဟာပြန်လည်ထူထောင်ရေးလို့ပါလို့လုပ်လို့ဆိုရင်တော့ကျွန်တော်ထင်လာတော့ဟိုစီးပွားရေးကမားတွေကတော့မဖြစ်တော့တော့ဘူးချင်။အခုကလည်းအခုအလဲပြည့်တဲ့တိုင်းကနေကွာလဲဟိုကော့ခိုင်တို့နောက်ကိုင်တို့ဒီအေးစင်းနေရတာတော့တော်တော်ကျဲနေတယ်ဆိုတော့လို့ကမိုးမိတ်တယ်ပယ်နေလဲပါ
မုံမိတ်မြို့တွင်လည်းအနီးတစ်ဝိုက်ကတော့ဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေဖြစ်ပြီးမုံမိတ်မြို့နဲ့ဆယ်မိုင်ပတ်ဝန်းကျင်မှာရှိတဲ့ကျေးရွာတချို့မှာပဲတယ်လီနော့ဖုန်းလိုင်းတွေရတယ်လို့သိရပါတယ်။မုံမိတ်မြို့ကိုလမ်းပိုင်း၄ခုလောက်ကနေဝင်ထွက်နိုင်ပေမဲ့လက်တလောတိုက်ပွဲတွေကြောင့်လမ်းပိုင်းသွာလာခွင့်ကန့်သတ်ချက်တွေတော့ရှိတယ်လို့ဒေသခံကပြောပါတယ်ခင်ဗျာ။ Grenadier အခြေဆိုင်ဝရဇိန် drone တပ်ဖွဲ့နာမည်နဲ့တထရာတဲ့တူညီတဲ့နောက်ထပ် drone တပ်ဖွဲ့ကလူမှုကွန်ရက်ဆာမျက်နှာ Facebook မှာပေါ်လာတယ်လို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။လက်ရှိဝရဇိတ်တပ်ဖွဲ့ဟာဂရင်းနီပြည်မှာအမှန်တကယ်ရှိတာဖြစ်ပြီးဒရုန်းတီထွင်ဆန်းတိချင်းစီးရေးဖော်ဆောင်ခြင်းတွေကိုလုပ်နေတဲ့အပြင်တခြား page တွေနဲ့ကွဲလွဲတဲ့အချက်က Facebook လူမှုကွန်ရက်စာမျက်နှာမှာတစ်ချိန်တစ်ခါမှအလူငွေကောက်ခံခဲ့တာမျိုးမရှိခဲ့ဘူးလို့ဝရဇိတ်ပြန်ကြားရေးတာဝန်ခံကပြောပါတယ်ဒါတွေကကျွန်တော်တို့တောက်လျှောက်ကြည့် loop profile နေခဲ့တဲ့အခါကျတော့ပြည်သူအနေနဲ့တန်တရားဖြစ်ခြင်းဖြစ်မှာပေါ့။ဘာလို့တန်တရားဖြစ်တာလဲဆိုတော့ကျွန်တော်တို့တော်လန်ရေးရဲ့အပေါ်မှာအဲ့လိုမျိုးလိမ့်လေလှည့်ပြားပြီးတော့တော်လန်ရေးကိုနှောင့်နှေးအောင်ကြံ့ကြအောင်ခလုကတင်းဖြစ်အောင်လုပ်နေတဲ့အင်အားစုကလည်းရှိကိုရှိတယ်လေ။ဒါတွေကိုလည်းသူတို့အနေနဲ့ကမဖြစ်စီလို့တဲ့အခါကျတော်လန်ရေးအောင်စိတ်နဲ့ပြောတယ်အောင်လို့စိတ်နဲ့ပြောတယ်လို့ပဲကျွန်တော်တို့ခံယူပါတယ်ဗျ။ဒါကြောင့်သူတို့နာမည်နဲ့အလူငွေကောက်ခံလာရင်တတိထားကြဖို့ပြန်ကြားရေးတာဝန်ခံကပြောပါတယ်ဝရဇိတ်တပ်ဖွဲ့က2023ခုနှစ်မေလ29ရက်နေ့တည်းကမူပြေတိုက်ပွဲမှာပါဝင်ခဲ့ပေမဲ့မြေပြင်ဒေသဘက်ကိုပြင်ဆင်ပြီးတော်လှန်ရေးအစိုးတက်မဲ့အင်အားစုဖြစ်တာကြောင့်တူတူတိတ်တိတ်စီးရေးပြင်ဆင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်ဒီ2024ခုနှစ်ဖေဖော်ဝါရီလကိုရောက်လာတဲ့အခါမှာတော့စစ်ကောက်စီရဲ့ဂျမ်မာကိုကြော်ဖြတ်ပြန်တန်းနိုင်မဲ့ဒရုန်းကိုတီထွင်နိုင်ခဲ့ပြီးနောက်မှပဲလူလုံးထွက်ပြလာတာလို့ဆိုပါတယ်ဝရဇိတ်တပ်ဖွဲ့ရဲ့ဒရုန်းဤပညာကိုပြီးခဲ့တဲ့ရက်သက်တပတ်ကသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကနေမိတ်ဆက်ခဲ့ပြီးဖြစ်လို့ဤပညာပောက်ကြားမှာကိုစိုးရိမ်စရာမလိုဘူးလို့ဝရဇိတ်ပြန်ကြားရေးတာဝန်ခံကဆက်ပြောပါတယ်ကျွန်တော်တို့ဘက်ကအဲ့ဒီ drone နည်းပညာနဲ့ပတ်သက်လို့လေဘယ်ပစ္စည်းတွေတုံးတယ်ဘယ်လိုမျိုးမော်ဂျူးတွေတုံးတယ်အဲ့ဒါတွေကိုကျွန်တော်တို့တစ်ခုမှကျွန်တော်တို့ချပြထားတာမရှိပါဘူးပေါ့နော်ကျွန်တော်တို့အောင်မြင်လိုက်တဲ့နည်းပညာကပြီးခဲ့တဲ့နှစ်ဒီဇင်ဘာလနောက်ပိုင်းလောက်ခဲကကျွန်တော်တို့ဒါကအောင်မြင်ပြီးသားပါလာမယ့်စက်တင်ဘာလအတွင်းဝရဇိတ်တပ်ဖွဲ့ကတင်းနှင်းစင်ပွဲပြုလုပ်သွားမှာဖြစ်ပြီးပြည်သူလူထုစီကယုံကြည်မှုရရှိစေဖို့ရှေ့ကိုတလန်းချင်းလူလုံးထွက်ပြသွားမယ်လို့တပ်ဖွဲ့ဝင်တွေကပြောပါတယ်ဒါကြောင့် Verizon နာမည်နဲ့ဖွင့်ထားတဲ့ page logo အမှတ်တံဆိပ်တီချာမှတ်သားပြီးစောင့်ကြည့်ပြီးကြဖို့နဲ့ပြည်သူတွေအနေနဲ့အကြံပေးချင်တာရှိရင်လည်းဓာတ်ရိုက်ဖြစ်စေမီဒီယာကသတိခံပြီးဖြစ်စေအကြံပေးနိုင်တယ်လို့တာဝန်ရှိသူတွေကပြောဆိုထားပါတယ်စစ်ကောင်စီလက်ထက်ရွေးကောက်ပွဲကော်မရှင်မှာမှတ်ပုံတင်ထားတဲ့မွန်ညင်ညွတ်ရေးပါတီကမှတ်ပုံတင်မကြသေးဘူးလို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမွန်ညင်ညွတ်ရေးပါတီကဘလို့ပြောဆိုထားပါတယ်လဲလွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကမွန်ညင်ညွတ်ရေးပါတီတာဝန်ရှိသူတွေနဲ့မေးမြန်းချက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တိကောင်စီရဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင် UEC ထားမှာပါတီမှတ်ပုံတင်လျှောက်ထားတဲ့မွန်ညင်ညွတ်ရေးပါတီ MUP ကတော့တနည်းကြော်ကြားလာတဲ့အထိပါတီမှတ်ပုံတင်မကြသေးဘူးလို့ပါတီကောင်ဆောင်တွေကဆိုပါတယ်ပါတီမှတ်ပုံတင်မကြသေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ UEC တန်ဖုန်းနဲ့ဆက်သွယ်မိမယ့်ယာမှာစစ်စစ်နေစဲလို့သာပြောဆိုခဲ့ပြီးတော့မိတဲ့အကြောင်းအရာတွေကြောင့်ချက်ချာနေရပါတလေဆိုတာကိုမသိရှိရသေးဘူးလို့ MUB ပြောရဲဆိုခွင့်ရှိသူနိုင်တန်ရွှေကခုလိုပြောပြထားပါတယ်မပေါင်းရတာကတနည်းတော့ကျော်ဖို့စဉ်းစားတယ်။ဒါလည်းပြေတော့မပြတယ်။ဘယ်လိုချင်းနေတာမှမတော်တော့အပြောတတ်ဘူး။ကောင်းတဲ့အားဖြင့်စိတ်ထဲမှာတော့ကြာရည်အပြုလို့တော့ချက်ချင်းဆောင်ချင်တော့တယ်။ဒါပေမဲ့ကျွန်တော်တို့ပတ်နာတော့တော့လာတယ်။ဒါပေမဲ့တော့လာမှာကျွန်တော်တို့ဘေးကျင်းတော့ပဲပေါ့ပဲဘေးကျင်းတဲ့တော့တော့ကျွန်တော်တို့ကတော့ဘယ်လိုလဲဘယ်စီတာပဲဖြစ်နေတော့ပဲ။လက်ရှိမှာတော့မွန်ညိုရေးပါတီအနေနဲ့ပါတီမှတ်ပုံတင်မကြသေးပေမဲ့ပါတီလုပ်ငန်းစဉ်တွေကိုမူလချေနေတဲ့လက်ပတ်နေဆဲဖြစ်တယ်လို့နိုင်တန်ရွှေကဆက်လက်ပြောထားပါတယ်တကောင်စီကအခုနှစ်အောက်တိုဘာလအတွင်းမှာလူဦးရေနဲ့တကောင်စီရင်ကောက်ယူမှဖြစ်ပြီးတော့2025ခုနှစ်မှာအထွေထွေရွေးကောက်ပွဲကျင်းပမယ်လို့ပြောဆိုထားတာရှိပါတယ်ရှင်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။